မင်္ဂလာပါပရိသတ်ကြီးခင်ဗျာကျွန်တော်တို့ပီကာဆို channel ကနေကြိုဆိုလိုက်ပါတယ်ဒီနေ့တင်ဆက်ပေးသွားမှာကတော့မင်းသားကြီးဆန်တယ်ဝါရှင်တန်တရုတ်ဆောင်ထားတဲ့ Man on Fire ဆိုတဲ့အရှင်ဇာတ်ကြမ်းကားလေးတစ်ခါပဲဖြစ်ပါတယ်အားလုံးစောင့်မျှော်ကြည့်ရှုပေးကြပါအောင်ခင်ဗျာလက်တင်အမေရိကမှာလူစိုးတခိုးဂျူဘိုးတွေနဲ့ပြန်ပြီးဆွဲခံရမှုတွေအားကြီးပေါ်နေပါတယ်ဘလောက်တောင်ဆိုသလဲဆိုရင်တနာယီကိုတရောင်နှုန်းနဲ့ပြန်ပြီးဆွဲခံရလောက်တဲ့အထိစံချိန်တင်ပါတယ်အဲ့ဒီထဲက80ရာခိုင်နှုန်းလောက်ကလည်းအသက်ခံရပြီးအလောင်းပဲပြန်ရတတ်ပါတယ်CIA အရာရှိဟောင်းဂျွန်ဂရေစီမက္ကစီကိုမှာရှိတဲ့တငယ်ချင်းပေါ်ရီဗန်စီကိုလာလဲပါတယ်ပေါ်ကလည်း CIA ဟောင်းမှာပဲပေါ်ရာချင်းစုံတော့အာရွှေရင်သူတို့အလုပ်လုပ်ခဲ့တာတွေအတွက်ဘုရားသခင်ခွင့်လွှတ်ပေးမယ်ထင်လာလို့တော်ကီဖုန်နေကြပါတယ်ဘုရားကြောင့်တရားကြောင့်သိမ့်မသိတဲ့ပေါ်ကတော့ခုတော့အရေးလျှော့တော့နေပါတယ်ဒီလိုနဲ့ဘာတွေလောက်ကင်နေတယ်လဲမေးကြည့်တော့ဂျွန်ကလုံးမရှိပါဘူးဒီတော့ကုတလောမျိုးထဲမှာတက်တော်ဆောင်တွေအရန်လုံနေတာမင်းကလည်းတိတ်တော်တဲ့တိုက်ခိုက်ရေးသမားဖြစ်နေမှန်းသိထားတော့ပေါ်ကဆင်မြူရယ်ရာမို့ဆိုတဲ့မက္ကစီကန်ကားထုတ်လို့ရေးတထေးတယောက်စီကိုမိတ်ဆက်ပေးပါတယ်သူမလူပီတာဆိုတဲ့တမီးလေးတယောက်ရှိတော့သူ့အတွက်ဘော်ဒီကတ်လိုနေတာပါဆင်မြူရယ်ကသူ့ရှိနေဂျော်ဒန်ကိုတမီးအတွက်ဘော်ဒီကတ်ရှာမတွေ့သေးလို့ပွန်နေရင်ရှာမတွေ့ရင်လှုပ်ဖြုတ်ပြင်မယ်လို့ကြေညာပါတယ်ဂျွန်ဘော်ဒီကတ်လောက်ရအောင်နားချလိုက်လို့ဆင်မြူရယ်နဲ့အင်တာဗျူးသွားပြပါတယ်ကားထဲမှာဆင်မြူရယ်လျှောက်လာကြည့်ရင် CIA ဟောင်းတယောက်ဆိုတော့ထင်ကြီးသွားပြီးဘော်ဒီကတ်ထက်တားတဲ့အလုပ်ရှိတာဘာလို့ဒီလိုရွေးတာလဲလို့ဆက်ဆူကြည့်နေပါတယ်ဂျွန်ကအတောက်သမားဆိုတော့တောက်တာများလာတဲ့အခါအလုပ်မှာတိုင်ပတ်လို့ထွက်ခဲ့တာပါဆင်မြူရယ်အတွက်ကတော့ရက်ကပြဿနာမဟုတ်ပဲသူသမီးအန်နီရယ်မဖြစ်ဖို့ပဲလိုတာပါဒါမဲ့သူမိမရှိတော့အရက်ကြောင်းသွားမပြောမိစေနဲ့ဆိုပြီးကြိုတရိပ်ပေးလိုက်ပါတယ်ဒီလိုနဲ့အင်ကိုရောက်တော့ဆင်မြူရယ်မိမလီစာနဲ့တွေ့ပါတယ်ဖြစ်ချင်တော့ဂျွန်ကအမေရိကန်မို့လို့လီစာသဘောကျသွားပါတယ်ဒီနောက်လူပီတာလေးကိုလှမ်းခေါ်ပြီးမိတ်ဆက်ပေးပါတယ်လူပီတာလေးကဂျွန်ကိုသူ့ခန်းထဲခေါ်သွားတော့လိုက်သွားရင်ကလေးကဂျွန်ကသူ့အတွက်၅ရောက်မြောက်တက်တော်ဆောင်လို့ပြောပါတယ်တခြားလူတွေလိုထွက်မသွားဖို့မျှော်လင့်တယ်လို့ပြောပြီးဂျွန်နဲ့ကလေးနဲ့ပွဲချသွားပါတယ်ပီတာကသူ့ရုပ်တွေကိုနမ်းမြေပေးတဲ့တော့ခရစ်စီလို့ပြလိုက်ပါတယ်ဒီလိုနဲ့တက်တော်ဆောင်လို့ရင်ကလေးចောင်းပို့ចောင်းជို့လုံးမဲ့လမ်းတွေမြေပုံတွေဆွဲနေတော့ကျက်တူရေးထအောင်နေလို့လှုပ်ပေးလိုက်ပါတယ်။နောက်နေ့ចောင်းသွားပို့တော့ပီတာဂျွန်ကိုကလေးပြီပြီမိကုန်းနေတောက်လျှောက်မိနေပါတယ်။ပီတာကသတင်းကြည့်တော့မက္ကစီကိုမှာပြန်ပြီးဆွဲတာတွေအများများနေတဲ့ចောင်းဒီတစ်ပတ်ထဲလူ24ယောက်လောက်ပြန်ပြီးဆွဲခံထားရတယ်လို့ပြောပြနေပါတယ်။ဒီလိုနဲ့မေးလိုက်ရင်ចောင်းကိုရောက်တော့ပီတာចောင်းထဲထိလိုက်ပို့လို့ပူဇော်ပါတယ်။ဒါနဲ့ပဲဂျွန်လိုက်သွားတော့ပီတာသူ့ဆရာမနဲ့မိတ်ဆက်ပေးပါတယ်။စစ်တာကြီးဆိုတော့လူရင်းကြီးကိုတမန်ကျန်းစာဖတ်ဖို့အကြံပေးနေပါတယ်။ဖြစ်ချင်တော့ဂျွန်ကျန်းစာရွတ်ပြလိုက်လို့ရှိန်သွားပါတယ်။ပီတာကြောင်းတဲ့နေတော့ဂျွန်ကားထဲမှာထိုင်ဆောင်နေပါတယ်။နောက်တော့အကြောင်းစင်နာနဲ့ကြိုပြီးအိမ်ပြန်လိုက်ပါတယ်။လမ်းမှာတခါဆက်စုစိန်ဆက်စုပြိုင်ဦးလီယောကြောင်းတဲ့ရတာပျော်လားဘာလားနဲ့မင်းနေတော့ဂျွန်လည်းလိုက်တင်ပြေးပြေးနေပါတယ်။ပီတာထပ်ဆက်စုနေပြန်တော့စိတ်ရှိပုံမရတဲ့ဂျွန်ကကလေးကိုသူကတက်တော်ဆောင်ပဲတငယ်ချင်းမဟုတ်ဘူးလို့စကားတွေများမနေနဲ့တော့ဆိုပြီးစူးလိုက်ပါတယ်။ပီတာလည်းစိတ်ဆိုးသွားပြီးမိပိုင်ပြီးတော့နောက်ခံထဲပြောင်းသွားထိုင်ပါတယ်။ဂျွန်လည်းဘာလို့ရမှန်းမသိတော့ပဲအိမ်မဲခေါ်လာလိုက်ပါတယ်။အိမ်မှာလည်းမက်လီစာကဂျွန်ကိုစကားစီမီပြောလာတော့သူကစကားပြောမတတ်တဲ့အကြောင်းနားလည်အောင်ရှင်းပြပါတယ်။သူ့လိုပဲသူလို့ချင်လို့ဘသူနဲ့မှရန်ရင်းနေအောင်မနေတတ်ဘူးလို့လည်းဖူပြောပြပါတယ်။အဲဒီညမှာအိတ်မပြောပဲအရင်ကဆိုးရွားတဲ့အတိတ်ကြောင်းတွေကြောင့်ကိုခံစားနေရပါတယ်။အရင်ကကြအရင်က CIA မှာတော့ကလူစိုးလုပ်ခဲ့တာတွေကိုပြန်မြင်အောင်ရင်ကြောင်းတော်တော်နဲ့သူ့ကိုယ်သူတတ်တည်ဖို့ကြံပါတယ်။ကံကောင်းလို့ကြီးမထွက်သွားတော့ boss ဖုံးဆက်ရင်အကြောင်းစုံရှင်းပြလိုက်ပါတယ်။ပေါ်ကတော့စိတ်ထိတ်မှုအားပေးနေရင်ဂျွန်ကမွေးရည်မှာထွက်ပြီးဖုံးပြောနေပါတယ်။ပီတာကဂျွန်စိတ်ထိခိုက်နေတာကို brain box ကနေကြည့်ရင်ဦးလေးကြီးဖြစ်နေတာကိုသနာသွားပါတယ်။နောက်တနေ့ဂျွန်ပီတာနဲ့လီစာတို့ကြောင်းလိုက်ပို့တော့ကာတစီနောက်ကနေလိုက်လာတာကိုသတိထားမိသွားပါတယ်။ဒါနဲ့ပီတာစီကခဲတံလှန်တောင်းတော့ဖြတ်ကနေဆိုတက်ကနေသဘောပေါက်တဲ့ကလေးကသူကိုယ်တိုင်နောက်လဲကြည့်ပြီးကားနံပါတ်ကိုရေးချလိုက်ပါတယ်။ဒီလိုနဲ့ပီတာရေကူးပြိုင်ပွဲလို့တော့ဂျွန်လာကြည့်ပေးပါတယ်။အကောင်းဆုံးကြိုးစားပေမဲ့တတိယပဲရပါတယ်။အိမ်ပြန်လာတဲ့လမ်းမှာသူဘရောမနိုင်မှာမဟုတ်ဘူးလို့ဂျွန်ကိုပြောပါတယ်။ဒီတော့ကလေးစိတ်ထက်မကြောက်အောင်စကားပြောမကောင်းတဲ့အန်ကယ်ဂျွန်တယောက်အားပေးရပါတယ်။ပီတာကရေကူးတာမြန်ပေမဲ့ဒိုက်ထိုးတာကြာလို့မနိုင်တာလို့ဖာပြီးပြောပါတယ်။လူကြီးမှုရှိအောင်အားပေးတော့ပီတာနဲ့ဂျွန်ဆင်ပြေသွားပါတယ်။နောက်တနေ့လီစာတို့လင်မယားခီးထွက်သွားလို့ပီတာနဲ့ဂျွန်တို့ပဲကြံခဲ့ပါတယ်။ကလေးထင်းကြီးနဲ့ရေကူးတင်ပေးပါတယ်။ဒီလိုနဲ့နောက်ထပ်ရေကူးပြိုင်ပွဲရောက်လာတော့ဂျွန်ပီတာကိုသူသမီးအရင်တန်ကူးဆိုင်ပေးနေပါတယ်။ဒီပြိုင်ပွဲမှာတော့ပီတာလေးနိုင်သွားတော့နှစ်ယောက်သားအရန်ပျော်ပြီးအောင်ပွဲခံနေကြပါတယ်။ပျော်ပျော်ရွှင်ရွှင်နဲ့ဆန်ဒီယာတီတင်တဲ့လိုက်ပို့ပြီးအပြန်လမ်းမှာသူတို့နောက်ကိုလိုက်လာပူးတဲ့ကားကိုတွေ့သွားပါတယ်။အဲဒီမှာပဲတခြားလမ်းထိပ်ကရဲနှစ်ပွေထွက်လာပြီးလမ်းပေးလိုက်လို့ကူကူတော့မှားနေပြီလို့သိလိုက်ပါတယ်။အချိန်တွေကုန်ဆန်းစစ်ကြီးတော့ပီတာကိုလာပြီးပြန်ပြီးဆွဲရမယ်တီးသွားလို့ကလေးကိုထွက်ပြေးခိုင်းပြီးဂျွန်တယောက်ရောင်ဆောင်ရဲတွေကိုလမ်းပစ်ပါတယ်။နှစ်ဖက်ပြကြခတ်ကြရင်ပြန်ပြီးသမား၄ယောက်ရှော့သွားပါတယ်။၆ယောက်တယောက်ဆိုတော့ကျန်တဲ့လူတွေကိုမရှင်နိုင်လို့ကလေးပါသွားပါတယ်။ဂျွန်လည်းမသေးရုံတမဲဒံယာရီရသွားခဲ့ပါတယ်ဖြစ်ချင်တော့ဂျွန်ကိုဆေးရုံပေါ်မှာပဲရဲတွေကတန်တရားတရားခံဖြစ်လာဖမ်းနေကြတာနဲ့ကြုံရပါတယ်တရင်တော့မာရီယာကရဲတွေထုတ်ပြန်တာကိုကြားပြီးတော့အသက်ခံရတဲ့ရဲတွေကတာဝန်ကျေလဲမှုပဲရှိနေတော့ဒီပြန်ပြီးဆွဲတာလေလက်စားထားတာပဲလို့မိကုံထုတ်ပါတယ်ကံကောင်းတာကဂျွန်တီမက္ကစီကိုရဲထောင်လိုင်းရေးမိခွေကလက်စားရဲတွေလက်ကလွတ်အောင်တခြားဆေးရုံကိုပို့ပေးလိုက်ပါတယ်မက္ကစီကိုမြို့မှာတောင်းကျန်းနေတဲ့ပြန်ပြီးကန်းရဲ့ခေါင်းဆောင်ဆန်ချီကကလေးတွေ့ဆယ်တန်းတောင်းပါတယ်ဆင်မြူရယ်ကရဲတက်ချက်ကြီးဖီတာနဲ့ပေါင်ပြီးညှစ်ကြည့်လို့ဈေးတည်သွားပါတယ်ဒီလိုနဲ့ပြန်ပြီးငွေနဲ့ကလေးလဲမဲ့နေရမှာပြန်ပြီးသမားတွေကိုရဲတွေကလူလဲကြလို့တိုက်ပွဲဖြစ်ပြီးဆန်ရှိတူတူကောင်ရှော့သွားပါတယ်ဒီလိုလူသေးတာတွေပါလာတော့အကုန်ရှုပ်ကုန်ပြီးသူ့တို့အတွက်လက်စားချေချင်နေတဲ့ဆန်ရှိကရဲလက်ချက်ကြောင့်မင်းသမီးတော့တရမယ်ဆိုပြီးဆင်မြူရယ်စီကိုဖုံးဆက်သွားပါတယ်ဂျွန်တယောက်ဒံယာရီတက်တာတော့တရင်တော့မကဂျွန်စီကိုလာတွေ့ပြီးလဟာမန်တက်လို့ခေါ်တဲ့ပြန်ပြီးဆွဲခိုင်းချောင်းကိုသတိလာပေးပါတယ်
ဒီကိန်းထဲမှာတော့ရဲရီလူမိုက်တွေကြီးစားတွေကုန်ပါနေတော့လူစိုးကိုင်းကြီးဖြစ်နေပါတယ်သူကြောင့်ကလေးပါသွားရလို့ဖြစ်မစည်းနိုင်ဖြစ်နေတဲ့ဂျွန်တယောက်ကလေးမေကိုပီတာသေရင်ဆိုင်တဲ့ကောင်တွေအကုန်တက်ပစ်ပြီးလက်စားချေပစ်မယ်လို့ဂရီပေးလိုက်ပါတယ်ပီတာလေးအခန်းထဲလွမ်းပြေဝင်ကြည့်ဒဏ်ရာရီထဲမှာသူ့ကိုရမ်းချစ်တဲ့ကြောင်ရေးထားတာမြင်လို့စိတ်မကောင်းဖြစ်သွားပြီးစစ်ကြည့်တော့ကားနံပါတ်ကိုတွေ့သွားပါတယ်ဒါနဲ့သတင်းတော်မမစီဖုံးဆက်ပြီးကားကြောင်မေးကြည့်ပါတယ်ဒီကြားထဲပေါ်ကူညီနဲ့ပျောက်တူပျောက်ရွှေတွေလည်းရလာပါတယ်ဒီလိုနဲ့သတင်းစားလိုက်တော့အနားမှာလှူရှားနေတဲ့ကားသမားတစ်ကောင်ကိုအမှန်ကန်တွေကြွေးပြီးစစ်နေပါတယ်ကတိကဥကြောင်ကြောင်လုံနေလို့လချောင်းတွေကိုဖြတ်ပြီးသတင်းတွေမေးပါတယ်။မေးလို့ရတာနဲ့ချက်ချင်းတက်ပြပြီးညွှန်လိုက်တဲ့လိပ်စာကကလက်တခုဖြစ်နေပါတယ်။ဒါနဲ့ဝင်ရှာတော့ပြန်ပြီးခိုင်သားတွေကိုတွေ့လို့လူမိုက်ပုံပေါ်နေတဲ့တကောင်ကိုတက်ပြစ်လိုက်ပါတယ်။အဲဒီကလပ်မှာဝင်စီတော့မှပြန်ပြီးဆွဲခံထားရတဲ့ကလေးတယောက်ကိုတွေ့လိုက်ရလို့ကဲပြီးမာရီယာစီကိုအပ်လိုက်ပါတယ်။နောက်ထပ်ကလပ်ထဲဝင်စီဖို့မေးကြည့်တော့ရဲမှုဗေတာကပြန်ပြီးခိုင်သတင်းပေးဖြစ်နေတဲ့အကြောင်းမာရီယာကသတိပေးလိုက်ပါတယ်။တစ်ဖက်မှာမန်ဇာနိုကပေါ်ကိုဂျွန်ကြောင်ဆက်နေပါတယ်။တင်မင်းတမန်လို့နံမီပြောင်ပေးခံထားရတဲ့အထိကျန်းတဲ့ဂျွန်သားလက်စားချေဖို့ဆုံးဖြတ်လိုက်ပြီးပြီဆိုရင်ဒီပြန်ပြီးဆွဲတဲ့ထဲပါတဲ့ကောင်မန်သမားအကုန်လုံးချမ်းသာပြီးတော့မှမဟုတ်ဘူးလို့လည်းပြောလိုက်ပါတယ်။တရင်တော့မမကတော့ရဲစုံတော်ကြီးမန်ဇာနိုကိုပြန်ပြီးသမားတွေကိုဖြိုခွင်းမဲ့ဂျွန်နဲ့အတူတူပါဖို့နားချနေပါတယ်။တစ်ဖက်မှာဂျွန်တယောက်ပွဲစားကျန်းနေပြီးဖီတာရဲ့ဆိုင်ကယ်ကြီးလောင်စာစာမိသွားပါတယ်။ဖီတာကိုလည်းချက်ချင်းဖမ်းလာပြီးဘုံစင်ပေးလိုက်ပါတယ်။ကောင်းကောင်းချောက်ပေးလိုက်လို့ရဲစုံကပြန်ပြီးသမားတွေကိုငွေပေးတဲ့ချိန်သူ့လူတွေကိုဝင်တိုက်ခိုင်းတာလို့ဝန်ခံပါတယ်။ဒါမဲ့ဖြစ်ချင်တော့ပတ်စံဒီကပါမလာပဲဆင်မီရယ်ရှိနေဂျော်ဒန်ကဖြတ်ခုတ်သွားတဲ့အကြောင်းထုတ်ပြောပါတယ်။အားလုံးသိသွားတော့ဗီတာကိုနေရာမှာနေပုံခွဲတက်ပြစ်လိုက်ပြီးရှိနေဂျော်ဒန်အိမ်ကိုသွားရှာပါတယ်။အိမ်ထဲရောက်ကမှရေကူးကန်ထဲမှာအလောင်းကိုတွေ့လိုက်ရပြီးဖက်ဒဆောင်နဲ့ဘန်ဂွေတွဲတာကဆင်မီရယ်စီကိုဖြစ်နေပါတယ်။ခုတော့ဘသူလက်ချက်လဲဆိုတာအားလုံးပေါ်သွားပြီးဆိုတော့ဆင်မီရယ်နဲ့ထိတ်တိုက်ရှင်းပါတယ်။တကယ်တော့သူ့ဖေကျွေးတွေဆက်ရတော့မှမလို့သူ့သမီးပြန်ပြီးဆွဲခံခြင်းအောင်ဆောင်ပြီးအာမခံငွေတွေကိုထုတ်ဖို့စီစဉ်ခဲ့ကြတာပါ။ပီတာမထိခိုက်အောင်လဲကန်သမားတွေနဲ့ချိန်ထားခဲ့ကြပေမဲ့ဂျားရဲကရဲဝင်ဖြတ်သွားလို့အကုန်လုံးရှုပ်ကုန်တာပါ။ခုတော့ပေါ်ကမီဆိုတော့ပီတာတေးရတာဂျော်ဒန်ကြောက်လို့အပြစ်ပုံချပါတယ်။လီစာကတော့သူ့ယောက်ျားနောက်ွယ်ကကျူးကန်နေတာတီးသွားလို့စိတ်ဆိုးပြီးသူ့ယောက်ျားကိုတတ်ခိုင်းပါတယ်။မတတ်ရင်သူကိုယ်တိုင်တတ်ပြစ်မယ်လို့ပြောဆိုပြီးထွက်သွားပါတယ်။ဂျွန်တယောက်လို့စရာမကြံတော့ဆင်မီရယ်ကိုကိုကိုတတ်တဲ့အောင်ကြည်တောင်ထားခဲ့ပေမဲ့သူ့ဘဝဆုံးသွားမှန်းသိတဲ့ဆင်မီရယ်တယောက်ကိုကိုကိုတတ်တည်သွားပါတယ်။တစ်ဖက်မှာမာရီယာနဲ့မန်ဇာနိုတို့ ADA ကကနေလိုက်တော့ဆန်ရှိမိမစီကိုရောက်သွားပါတယ်။ဧစာရလို့ရဲတွေကိုလွတ်လိုက်တော့မှဆန်ရှိတဲ့ပုံရလာပါတယ်ဒီသတင်းကိုမထုတ်ဖို့မာရီယာကိုလူစိုးတွေကလာချင်းသွားပေမဲ့မာရီယာကသတင်းထုတ်လိုက်ပြီးဂျွန်စီကိုလည်းသတင်းပေးလိုက်ပါတယ်ဂျွန်တယောက်ပွဲတွေပြန်ကျန်းနေပြီးဆန်ရှိမိမအိမ်မှာဆန်ရှိနံမီကိုသွားမိပါတယ်ရှင်ဘက်တနက်ပြက်ခံလိုက်ရပေမဲ့ဒန်နီယယ်ဆိုတဲ့နံမီတိလာပါတယ်ဒါနဲ့ဖုန်းခေါ်ပြီးခုမိမနဲ့ကလေးကိုပါတက်ပြစ်မယ်လို့ချင်းချောက်လိုက်ပါတယ်ဒီတော့မှဒန်နီယယ်ပီတာအသက်ရှင်နေတော့မယ်ဆိုတော့လူချင်းလေးဖို့ကန့်လန့်ပါတယ်ဂျွန်လည်းကလေးမျက်နှာကြောင့်လဲဖို့သဘောတူလိုက်ပြီးလီစာကိုလည်းပြောလိုက်ပါတယ်ဒီလိုနဲ့တရားပေါ်မှာလူချင်းလဲတော့ပီတာကိုပြစ်ဖက်လိုက်ပြီးသူ့မိစီကိုလွတ်ပေးလိုက်ပါတယ်သူကလည်းဒန်နီယယ်တို့လူတွေလာဖမ်းသွားပါတယ်။ဒါမဲ့ကလေးကိုကယ်ပြီးပြီမို့လို့တနတ်တန်ရာနဲ့ပျော်ပျော်ကြီးအသေးခံသွားပါတယ်။တစ်ဖက်မှာတော့မန်ဇာနိုဒန်နီယယ်တို့ဂိုင်းကိုလိုက်ဖမ်းပြီးအသေးပြက်သက်ဖမ်းဆီးလိုက်ရင်ဇလန်လည်းပြီးဆုံးသွားပါတယ်။အားလုံးကြည့်ရှုပေးခဲ့ကြတဲ့အတွက်ကျေးဇူးထူးပဲတင်ရှိပါတယ်ခင်ဗျာ။